မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျမအမီတာသတင်းတွေထဲမှာတော့ဗမော့ခရိုင်မိုးမောင်းတဲ့မန်စီမြို့မှာ KIA ပူးပေါင်းတပ်ဖွဲ့တွေကမြို့တွင်းနေရာတွေကိုထိန်းချုပ်ထားနိုင်ပြီဖြစ်ပေမဲ့မြို့ထဲမှာတိုက်ပွဲတွေပြင်းထန်နေစေဖြစ်ပါရယ်ရခိုင်ပြည်မောင်တော်မြို့နားကမူဆလင်ရွာနှစ်ရွာကိုစစ်ကောင်စီတပ်ကဒီကနေ့မနက်ပိုင်းကစပြီးမီးတင်ရှို့နေပါရယ်သတင်းလွှာတွေထဲမှာတော့ပြစ်ချခံရတဲ့ရဟတ်ရင်ကိုစစ်ကောင်စီကမီးရှို့အစဖျောက်ဖို့ကြိုးစားတဲ့အကြောင်းသတင်းပေးပို့ချက်ချင်းပြည်နယ်ကကျင်တွေးတိုက်ပွဲမှာကုန်ကြစိတ်တွေကြောင့်အကြွေးတွေပြန်ဆက်ဖို့ချင်းတပ်ဖွဲ့တွေကအကူအညီတောင်းခံလိုက်တဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်ဂျိုင်းမြစ်ဒေသမှာလူခွင့်ရေးချိုးဖောက်မှုတွေဘလောက်ထိဆိုးရွားနေပါသလဲဆိုတာနဲ့မွန်ပြည်နယ်မော်လမြိုင်မြို့ကခိုးမှုတွေနဲ့ပတ်သက်လို့ပြည်သူတွေကဘယ်လိုမျိုးဝေဖန်နေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်ပြည်နယ်ပမော်ခရိုင်မိုးမောင်းတဲ့မန်စီမြို့မှာမြို့တွင်းတိုက်ပွဲပြင်းထန်နေဆဲဖြစ်ပြီး KIA ဘူးပေါင်းတပ်ဖက်ကမြို့တွင်းနေရာတွေကိုဒီကနေ့ထိန်းချုပ်ထားနိုင်ပြီလို့ KIA စစ်မြေပြင်တည်ရင်မြစ်ကပြောပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ချို့ကိုဆက်သိမ်းပိုက်နိုင်ဖို့ကြံရှိနေသေးတဲ့အတွက်နှစ်ဖက်ကြားတိုက်ပွဲလည်းဖြစ်ပွားနေဆဲဖြစ်ပါတယ်။မိုးမောင်းမြို့တွင်းတိုက်ပွဲမှာကချင်လူလာရဲတပ်မတော် KIA ဘူးပေါင်းတပ်ဖက်ကမြို့တွင်းရပ်ကွက်ထဲမှာနေရာယူတပ်ချထားတဲ့စစ်ကောင်စီတပ်သားတွေကိုမေလ၈ရက်နေ့ကလေးကရှင်းလင်းတိုက်ခိုက်နိုင်ခဲ့ပါတယ်။တိုင်မဲ့မြို့တွင်ဖြစ်တဲ့ခမာရ430တိုက်ရင်မှာစစ်ကောင်စီတပ်သားတွေကြံရှိနေသေးတာကြောင့်တိုက်ပွဲဆက်ပြင်းထန်နေဆဲဖြစ်တယ်လို့ KIA ရှစ်တိုင်းရင်းမြစ်တအူက KNG ကိုပြောပါတယ်။ရခိုင်ပြည်မောင်တော်မြို့နားကရွှေရင်အေးရခိုင်ရွာနဲ့ညောင်ချောင်းမူဆလင်ရွာကိုစစ်ကောင်စီတပ်ကဒီကနေ့မေလ9ရက်နေ့မနက်9နာရီလောက်ကစပြီးမီးတင်ရှို့နေတယ်လို့ဒေသခံမူဆလင်တွေကပြောကြပါတယ်။အဲ့ဒီရွာနဲ့ရွာကိုစစ်ကောင်စီကရွေရွေချက်ရှိရှိမီးရှို့နေတာဖြစ်ပြီးနတ်ခခငါတက်စခန်းကိုအေအေကနေလာပြီးတော့တိုက်ရင်ရွာတွေကိုအကာအကွယ်မယူနိုင်ဘူးမီးရှို့တာဖြစ်နိုင်တယ်လို့လေလာသူတွေကသုံးသပ်ကြပါတယ်ရွှေရင်အေးရခိုင်ရွာမှာအိမ်150ကျော်ရှိပြီးညောင်ချောင်းမူဆလင်ရွာမှာတော့အိမ်ခြေ200လောက်ရှိတာဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းပင်လောင်းမြို့နဲ့တောင်ကြီးမြို့ကိုပြေးဆွဲနေတဲ့လိုင်းကားတွေကိုစစ်ကောင်စီကိစ္ဆောင်စစ်သားတွေရဲတွေကငွေကြေးအတင်းအကျပ်တောင်းခံနေတယ်လို့ဒေသခံတွေကရှမ်းတန်တော်ဆင့်ကိုပြောပါတယ်တိလေလုံးစစ်စင်ရေးစားတဲ့နောက်ပိုင်းပင်လောင်းတောင်ကြီးလမ်းမတကျောကိုစစ်ကောင်စီလျှောက်ခံတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကစစ်စေးရေးဂိတ်တွေတိုးထောင်လာပြီးခရီးသွားပြည်သူတွေကုန်တင်ကားတွေကိုငွေအတင်းအကျပ်တောင်းယူလာနေတာလို့ကားဆရာတွေကပြောပါတယ်တနင်္သာရီတိုင်းပုတ်ပြင်းတဲ့တနင်္သာရီမြို့နယ်အဆက်မှာရှိတဲ့စစ်ကောင်စီရဲ့တစ်တုံညာနှစ်တုံညာပွိုက်စခန်းကုန်းကိုစစ်ကူလာတဲ့စစ်ကြောင်းဟာဂျားဖြတ်တက်ခတ်ခံရတာကြောင့်ဖွဲ့စည်းပုံပြက်ပြီးတက်ပြန်ဆုတ်သွားရတယ်လို့မွေဟောင်းနဲ့စစ်ကြောင်းတာဝန်ရှိသူတွေကပြောပါတယ်တက်အင်အား30ဝန်းကျင်နဲ့တက်ဆွဲထားတဲ့စစ်ကောင်စီရဲ့တစ်တုံညာနှစ်တုံညာပွိုက်စခန်းကုန်းကိုပြီးခဲ့တဲ့ဧပြီလ30ရက်နေ့ကစပြီးတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တက်ခိုက်ခဲ့ရာကနေနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်အဲ့ဒီတိုက်ပွဲတွေကိုစစ်ကူလာတဲ့စစ်ကောင်စီနဲ့ပြူစောတိပူးပေါင်းစစ်ကြောင်းကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကနေတိုင်းနှိပါးကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်တက်ပြက်ပြီးဆုတ်ခွာထွက်ပြေးသွားရတယ်လို့မွေဟောင်းတဲ့စစ်ကြောင်းပြန်ကြားရေးတာဝန်ခံကတန်လွင်ထိုင်းကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါကရီနီတော်လိုင်းရေးတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်ဘော်လခဲမြို့နာမှာပြတ်ကျခဲ့တဲ့ရဟတ်ရင်ကိုစစ်ကောင်စီဘက်ကတပ်သေးတွေဖျောက်ဖျက်ဖို့ကြိုးစားတယ်လို့ဆိုပါတယ်ဖြစ်စဉ်ကိုတော့ကနာရဝတီ Time ကမော်လေးမြာပြောပြထားပါတယ်ပြတ်ကျတဲ့ရဟတ်ရင်ကိုစစ်ကောင်စီဘက်ကမီးရှို့ဖျက်ဆီးခဲ့ပေမဲ့တော်လိုင်းရေးတပ်ဖွဲ့ဘက်ကမှတ်တမ်းတချို့ရရှိထားတယ်လို့
Greenie တမရော်ခေရဲ့စီရေချုပ်ဘူးမူကြီးပုံနိုင်ကပြောပါရယ်။လေကနေချင်းလာပါတယ်။ဟာစကီကပထမလာတဲ့စီကအေးတုံးလေးမှတို့ရှင်အရှင်ဘုံပေါ်အိမ်မှာကျွန်တော်တပ်ပစုတွေကပုတ်တက်တဲ့ကပြီးတော့ခြေကပြန်လဲတော့ဒေနနာနဲ့ချင်းကပြန်လဲတော့ဘာလို့တူပဲ။အဲ့တော့ခင်ဗျာခင်ဒီတုံးမိုင်လေးမှာအဲ့မှာသူချက်ပေးမှာကြတော့အဲ့မှာပြစ်ကြတော့နောက်တစ်စီကသူပြစ်ကြတဲ့လီကိုလာပြီးတော့မှညနေမှ7:00နာရီကျတဲ့ပါလာတဲ့စစ်တပ်ကလေးနဲ့တို့လူထွေးယူလဲယူတယ်ပေါ့နော်အဲ့ဒီတည်းမှာအဲ့ဒီပြစ်ကြတဲ့လီထဲမှာကျန်တဲ့တည်တဲ့လူနာနဲ့အဲ့တည်တဲ့လူလောင်းနဲ့ဒီလူနာကိုအဲ့ဒီလက်ဟတ်ကင်းနေနေတည်နေမှာဘောကဲဒီဟာကိုပြပုတ်ပစ်တယ်လေအဲ့လိုပဲအချင်းငါတို့နားမရှိတဲ့နားမနဲ့ပြပုံပေးနမချတဲ့ဒီနားလာတဲ့စီးပေါ်မှာပါတဲ့စစ်တီကိုပြန်လာတဲ့တော့ပြောင်းတော့လည်းခဲ့ကိုအဲ့လိုပဲအဲ့လိုပဲဖြစ်ပါတယ်နားမနဲ့မအဲ့ဒီချွေးနေငယ်မကအဲ့လီအစနာကိုဖြော့တော့ပေါ့အဲ့ဒီလူနာလည်းဘလို့တည်ပြီးမှပြောအဲ့လီကိုမင်းနဲ့ရှုပ်ပြတယ်ပြတ်ကျသွားတဲ့ရဟတ်ကြီးဟာစစ်ကောင်စီပိုင်း MI Security တပ်ခိုက်ရေးရဟတ်ကြီးမျိုးစားဖြစ်တယ်လို့ဆိုပါတယ်တိုက်ပွဲပြင်းထန်နေတဲ့ဖားဆောင်မျိုးကိုလာရောက်စေအတွင်းမှာတော်လိုက်ရင်တပည့်တွေရဲ့ပြစ်ခတ်ခြင်းကိုခံခဲ့ရတာဖြစ်ပါတယ်။ရဟယီမောင်အပါဝင်တပ်သားရှိဦးတည်ဆုံးပြီးသုံးဦးဒဏ်ရာရတယ်လို့ Greenie တက်မော်ခေရဲ့စီရေးချုပ်ဘူမူကြီးပုံနိုင်ကဆက်ပြောပါတယ်။ပြစ်တဲ့တဲ့ထက်မှကအဲ့လီပြန်မှာထက်မှပါတဲ့လူကအလုံးချက်တဲ့ပါတယ်။ချက်တဲ့ပါတယ်မရှိအပ်သေးတယ်ဆိုတော့တော်တော်ပဲကြံတော့တော်ကြံတဲ့လူတွေလည်းဒဏ်ရာနဲ့ပုံတော့ပြစ်ကြသွားတဲ့နေရာဟာဘောခဲနဲ့ဖားဆောင်မြို့နယ်ခြားကချီကွက်နန်းနောက်မိမှဖြစ်ပြီးလေရည်အပြည့်အစည်းကိုဖြစ်စည်းတင်ဆောင်သွားတယ်လို့ Greenie ဘီသူမှုမြောက်ရေးတက်မတော် KPLA ကမေလ9ရက်နေ့မှာထုတ်ပြန်ထားပါတယ်။လေရည်ပြစ်ချခံရပြီးပြတ်ကျသွားတဲ့လေရည်အပိုင်းစကို drone နဲ့ရိုက်ကူးထားတဲ့ရုပ်သံဖိုင်ကိုလည်းဒေါ်လာရေးတစ်ဖက်တွေကထုတ်ပြန်ထားတာရှိပါတယ်။ဒါအပြင်စစ်ကောင်စီရဲ့ရဟတ်ရည်တစ်စီးကိုဒေါ်လာရေးတစ်ဖက်တွေပြစ်ချနိုင်ခဲ့တဲ့နေရာအနီးတစ်ဝိုက်မှာတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ကပြောပါတယ်။ချင်းပြည်နယ်တောင်ပိုင်းကံပလတ်မြို့နယ်ကျင်တွေးမြို့သိန်းတိုက်ပွဲမှာ CDF ကံပလတ်ဟာစစ်ရေးအတုံးစရိတ်သိန်းတထောင်ကျော်အကျွေးတင်နေတဲ့အတွက်အကူအညီတွေလိုအပ်နေပြီးလက်ရှိအချိန်ထိလည်းမြို့နားတစ်ဝိုက်မှာတော့နေတိုင်းနီးပါးတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပါတယ်။ဒီကြောင့်အပြည့်စုံကိုတော့ခွန်နုတုံသတင်းဌာနက Saliva Corp ကသတင်းပေးပို့ထားပါတယ်။ချင်းညောင်စစ်စင်ရေးအဖြစ်တက်မဲ့ဖော်ဆောင်ခဲ့တဲ့ကျင်တွေးမျိုးတင်တိုက်ပွဲမှာ CDF ကံပက်လက်ဟာလက်နက်ခဲယမ်းစားနေရိတ်ခါစေဝါပစ္စည်းတွေစုဆောင်ထားရမြအားလုံးနီးပါးကုန်သွားခဲ့ပါတယ်လက်ရှိမှာလဲစစ်ရေးအတုံးစရိတ်အဖြစ်တင်းတထောင်ကျော်အကျွေးတွေကြန့်ချိနေသေးတယ်လို့ CDF ကံပက်လက်တမဟာမှုကပြောပါတယ်ဒီကတော့လက်နက်ခဲယမ်းကြီးအမျိုးမျိုးပေါ့ပြီးတော့စားသုံးကိုပစ္စည်းတွေအားစားနေရိတ်ခါစားစီစားအစားရဟာပြီးတော့ဒီ73စီနဲ့ဒီဇယန်တရားတော့ပစ္စည်းတွေပေါ့အလုံးမျိုးပိုင်းနေမှာအများကြီးကျွန်တော်တို့ကုန်ကြခဲ့ရတာဖြစ်ပါတယ်ဒါအပြင်လက်ရှိနေစဉ်တိုက်ပွဲတွေအတွင်းစစ်အုံဆောင်ပစ္စည်းတွေလက်နက်ခဲယမ်းတွေစားနေရိတ်ခါတွေနဲ့ဒဏ်ရာရလူနာအများအပြားကိုအချိန်မီစစ်ကူတာပေးနိုင်ရေးတို့အတွင်းငွေကြေးကူညီထောက်ပံ့မှုတွေလည်းအရေးပေါ်လိုအပ်နေပါတယ်ကျင်တွေးမျိုးတင်တိုက်ပွဲအပြီးနှစ်ပတ်နီးပါးအကြာခက်ပြေးလွတ်မြောက်နေတဲ့စစ်တပ်ဖြူစော့တီအင်အား900ခန့်နဲ့ CDF PDF ဒေါ်လာရေးပူးပေါင်းတပ်တွေကြာဒီနေ့အထိနေစဉ်နီးပါးတိုက်ပွဲတွေဖြစ်ပွားနေတယ်လို့CDF ကံပက်လက်တမဟာမှုကပြောပါတယ်ခုအချိန်ကတော့ကျွန်တော်တို့နေတိုင်းပုံစံမျိုးလိုနဲ့ကျွန်တော်တို့တိုက်ပွဲတွေဖြစ်နေပါတယ်တိုက်ပွဲဖြစ်နေပြီးမှတော့လေနဲ့လေကြောင်းနဲ့လည်းဖြစ်ကူပြီးတဲ့အနေအထားမျိုးတွေအထိကျွန်တော်တို့ဖြစ်နေပါတယ်ဒါကြောင့်တိုက်ပွဲအတွင်းကုန်ကြခဲ့တဲ့စစ်ရေးအုံစစ်တွေပြန်လည်ဖြစ်တင်နိုင်ဖို့နဲ့ကံပက်လက်မျိုးအတွင်းကနေစစ်ကောင်စီတပ်တွေကိုအပိတိုင်းတိုက်ထုတ်နိုင်ဖို့အခက်အခဲများစွာနဲ့ရင်ဆိုင်နေရတဲ့မိမိတို့ကိုအထူးဦးစားပေးထောက်ပို့ပေးကြဖို့ CDF ကံပက်လက်ကဒရီပေနှုတ်ဆော်ထားပါတယ်။မွန်ပြည်နယ်ဂျိုင်းမြစ်ဒေသမှာစစ်ကောင်စီတပ်သားတွေကဒေသခံတွေအပေါ်လူခွင့်ရေးချိုးဖောက်မှုတွေဘလောက်ထိဆိုးရွားနေသလဲဆိုတဲ့အကြောင်းကိုတော့လွတ်လပ်တော်မွန်သတင်းအေဂျင်စီကနောင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။မွန်ပြည်နယ်ကြိတ်မြောမြို့နယ်နဲ့ကရင်ပြည်နယ်ကုတ်ခရိုင်မြို့နယ်အစဂျိုင်းမြစ်ဒေသမှာဆိုရင်စစ်ကောင်စီတပ်သားတွေကလူခွေရေးချုပ်ပါမှုမှာစိုးရွားစွာကျူးလွန်နေတယ်လို့မွန်ပြည်လူခွေရေးဖောင်ဒေးရှင်းဟာဖော့မ်ကဆိုပါတယ်။ကျေးရွာအတွင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကနေအိမ်တွေကိုမီရှို့တာအဖိုးတန်ပစ္စည်းတွေကိုယူဆောင်နေတာတွေပြင်
အပြစ်မဲ့ဒေရက်ခံပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာအမျိုးသမီးတွေကိုအာဓမ္မကြီးတပ်ဖြတ်တာအဆရှိတဲ့လူခွေရေးချူပါမှုတွေကိုကျူးလွန်နေတယ်လို့မွန်ပြည်လူခွေရေးဖောင်ဒေးရှင်းကနေစီမံကိန်းဒါရိုက်တာနိုင်အိုင်မွန်ကအခုလိုပြောပါတယ်မဟာရိတ်တဲ့ကရီရင်းနှောင်းကတော့ရေမြွတ်နယ်ကလူခွင့်ရေးချူဖောက်မှုအခံရဆုံးဖြစ်တယ်။ဒါပေမဲ့အခုကြတော့ကြက်မြော်မြွတ်နယ်အများဆုံးဖြစ်လာတယ်။တချို့ကမီဒီယာတွေမသိဘဲနဲ့တပ်ဖြတ်ခံထားရတဲ့သူတွေအများကြီးပဲ။မကြခင်ရက်အတွက်မှာကောက်ပိုင်းမှာမိန်ကလေးငယ်တို့ကမတန်ကြီးပြီးတပ်ဖြတ်သွားတာရှိခဲ့တယ်။မွန်လူမျိုးများစုနေထိုင်တဲ့အချမ်းမြစ်တေသမှာဆိုရင်စစ်ကောင်စီကလူခွင့်ရေးချူဖောက်မှုကိုစိုးရွားစွာလှောက်ဆောင်နေတာဖြစ်ပြီးတော့မွန်ပြည်သူလူထုအနေနဲ့မွန်တော်လှန်ရေးအင်အားစုတွေကိုကြောက်ရွံ့ဖို့လှောက်ဆောင်နေတာဖြစ်တယ်လို့နိုင်အိုင်မွန်ကဆက်လက်ပြောထားပါဗျ။ဒါပြင်စီရေးပฏิပခဖြစ်စဉ်အတွင်းမှာလူခွေရဲ့ချိုးပေါက်ခံရသူအများဆုံးကကလေးငယ်နဲ့အမျိုးသမီးတွေဖြစ်တယ်လို့အမျိုးသမီးရေးလှောက်ရှားနေတဲ့မိသူတကျော်ကဆိုပါတယ်။လောလောဆယ်ကတော့ဂျိုင်းမြစ်ဒေသမှာစိတ်မယောမျိုးနယ်ကအများဆုံးခံနေရတယ်သူတို့စစ်ကောင်စီတပ်ကနေပြစ်လိုက်တဲ့လက်နက်ကြီးတွေကြောင့်ကလေးတွေနဲ့အမျိုးသမီးတွေတိမ်ဆုံတန်ရာရတာတွေရှိတယ်။စစ်ရေးပြစ်ပခါဖြစ်တိုင်းစစ်ဘေးရှောင်နေရသူတွေအထဲမှာလည်းကလေးတွေနဲ့အမျိုးသမီးတွေကအများဆုံးဖြစ်နေတယ်။စစ်ပွဲတွေကပြည်သူတွေရှေ့ရာကျေးရွာထဲမှာပဲဖြစ်နေကြတယ်။တခါတလေရွာပြင်ပန်းမှာဖြစ်ပေါ်ပြီးလဲကျေးရွာထဲကိုပဲလက်နက်ကြီးတွေပစ်ချလာနေတယ်။အရင်ကနေနှိုင်းချင်ချင်းရင်ရက်ဆက်ကြံကြုံမှုတွေကပုံများလာနေတယ်။တိမ်ဆုံမှုတွေပျက်စီးဆုံးရှုံးမှုတွေလည်းဆယ်ဆလောက်ပုံများก็จองแฉะป่ะนะสิกောင်ซีရဲ့လေจองเยจองကနေဆက်တိုက်တိုက်ခိုက်နေတာကြောင့်ဂျမ်းမြေတေရာကဘီတူတောင်းတောင်းကျော်ဟာဘေးလို့ရာကိုထော့ပြေးတန်းရှောင်နေရတဲ့ပြင်အယတ်တာဘီတူ30ဦးထက်မနည်းတေဆောင်းသွားရတယ်လို့သိရပါတယ်ရှင်မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာတော့စစ်တပ်ရဲ့အာဏာသိမ်း3နှစ်ကျော်ကာလအတွင်းစိုင်းကယ်ရီအပါအဝင်တခြားခိုးမှုတွေနေ့စဉ်မြင့်တက်လာပေမဲ့စစ်ကောင်စီဘက်ကရှာဖွေဖော်ထုတ်ဖမ်းဆီးပေးတာမျိုးတွေမရှိဘူးလို့မြို့ကန်တွေကဝေဖန်လိုက်ပါတယ်တန်လွင် Time ကချီလီယာသတင်းပေးပို့ထားပါတယ်ရှင်လုံးချုံရေးအထူးတင်းကျပ်ထားတဲ့မော်လမြိုင်မြို့မှာအခုနောက်ပိုင်းအုပ်စုဖွဲ့ပြီးနေရောညပါခိုးဆိုးလူရဲမှုတွေကိုပေါ်ပေါ်ထင်ထင်ဆက်တိုက်ကျူးလွန်လာတဲ့အတွက်နေစဉ်ဆိုင်ကယ်အပြင်ဖုံးနယ်အခြားပစ္စည်းပျောက်ဆုံးမှုတွေလည်းမြင့်တက်လာခဲ့တာပါဒေသခံတွေအနေနဲ့မိမိတို့ပစ္စည်းခိုးယူခံရတဲ့အတွက်စစ်ကောင်စီရဲတပ်ဖွဲ့ထံတပ်သေးထောက်ထားပြီး CCTV မှတ်တမ်းတွေနဲ့တကွာတိုင်ကြားပါကလည်းအမှုသာဖွင့်ပေးပြီးဖမ်းဆီးပေးတာမရှိဘူးလို့ဒေသခံတွေကဝေဖန်တာပါမော်လမြိုင်မြို့ကန်တအူးကမြို့ရင်းမှာနေစဉ်ဆိုင်ကယ်တွေကိုအုပ်စုဖွဲ့ပြီးလိုက်လံခိုးယူနေတဲ့အတွက်ဆယ်နဲ့ချီပျောက်ဆုံးနေသလိုစစ်ကောင်စီရဲတပ်ဖွဲ့ထံတိုင်ကြားပါကလည်းစည်ရင်းသာရေးသွင်းထားပြီးဖမ်းဆီးပေးတာမရှိဘူးလို့ပြောပါရယ်တနေ့ကိုစင်ကန်းကြော်လို့ပျောက်တာတနေ့နေ့ကိုတောက်ပြီးပြန်မရအောင်အုပ်စုဖွဲ့ကူတာမနစ်ပိုင်းလေးပဲကြာနှစ်မိနစ်သုံးမိနစ်ပဲကြာအဲ့ချိန်မှာပျောက်သွားတာသူကခိုးရလို့တနေ့တော့ဆောင်းအခုမဲ့တော့ကိုဖြစ်ကိုခံရင်းပြေကိုဖြစ်ကိုခံရာကိုလည်းမရှိဘူးတိုင်လို့မရအောင်တိုင်းတိုင်းလို့ရလို့ဒါပေမဲ့စီးရီးရတာလည်းရှိတယ်ဘာလို့မသိဘူးကိုတို့ပြင်းနေတာတို့မှရှိတာပဲဒီခိုးရီးဘာမှရှိလို့တို့သိတာပဲတို့မလုံးနေမဖြစ်ဘူးလားမရှိဘူးလေတို့မလုံးလို့မဖြစ်တာပေါ့ဒါအပြင်လက်ရှိမျိုးအတွင်းမှာလှည့်လေခိုးယူသူတွေဟာစစ်ကောင်စီကထုတ်ပြန်ထားတဲ့ညမထွက်ရအချိန်တွေမှာခိုးယူမှုအများဆုံးပြုလုပ်နေတာဖြစ်ပြီးအုပ်စုလိုက်ခိုးယူတာဖြစ်တဲ့အတွက်အသက်အန္တရာယ်ပါရှိတာတယ်လို့သူကဆက်ပြောပါတယ်တစ်ဖက်မှာတော့စစ်ကောင်စီဘက်ကမြို့အတွင်းလုံခြုံရေးအကြောင်းပြချက်နဲ့လှည့်ကင်းလှည့်လေတာနေရာနှက်မှာစစ်ဆေးတာတွေပြုလုပ်နေပေမဲ့ဆိုင်ကယ်ခိုးယူသူအပါအဝင်အခြားခိုးယူသူတွေကိုလည်းဖမ်းဆီးရမိတာမရှိပါဘူးမြို့အတွင်းလမ်းဆောင်လမ်းခွာတွေမြို့ဝင်မြို့ထွက်အပြင်မြို့အနှံ့နေရာလွတ်မကျန်အောင် CCTV ကင်မရာတွေတပ်ဆင်ထားပေမဲ့စစ်ကောင်စီဘက်ကခိုးယူသူတွေကိုဖမ်းဆီးတာမရှိပဲမီးပွိုင်မီးနီဖြတ်မောင်းသူတွေကိုသာစောင့်ကြည့်ပြီးငွေကြေးတောင်းခံတာရှိတယ်လို့ဒေသခံတွေကဝေဖန်ပါတယ်လက်ရှိမှာတော့ဒေသခံတွေဟာမိမိတို့ပစ္စည်းပျောက်ဆုံးမှာကကိုယ်တိုင်စုံစမ်းဖော်ထုတ်ရှာဖွေနေရပြီးစစ်ကောင်စီကိုတိုင်ကြားပါကလည်းပြန်မြတာများတဲ့အတွက်ကိုဖြစ်ကိုခံအခြေအနေဖြစ်လာတယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။